ကဲနော်လာစမ်းမှာပြုတ်နဲ့တွေ့နေတာအဲ့ဒီနဲ့ဘယ်နဲ့လာခြင်းလို့ဘယ်ဒုက္ခသားလားငယ်လေးကျုပ်ကတော့ရွာအိမ်ထဲကအုံဒီနဲ့အိုးတွေနဲ့ကျုပ်နဲ့ရံဖြစ်နေခွဲနေတာအဖေကပြောတယ်နင့်သားအကြီးဆုံးဟုတ်ပြောဒီနဲ့တင်တာပြောမှဘာကိစ္စမဟုတ်အဖေကိုပြန်မပြောဘူးအဲ့ကိစ္စနဲ့ပတ်သက်ရင်လုံးဝမခံဘူးဘာကိစ္စလဲမင်းသားကြီးဆုံးလေကြီးမကြီးခင်ဗျားတို့သာအလို့ကိုးကွယ်နေတယ်ကျုပ်ကအဲ့ဒီဟာတွေလှဲ့ကိုမကြည့်ဘူးကျုပ်လာရန်လို့ရင်အဲ့ဒီဟာတွေအကုန်ဓာတ်နဲ့ထားကုန်ပါလို့ရှင်းလားကံအကျိုးဗုဒ္ဓရဲ့တရားတော်ကိုကောင်းစွာနားလည်ထားပြီးသားလို့ခင်ဗျားနဲ့တွေကျုပ်ဂယုကိုမဆိုင်ဘူးအဲ့အမွေမယူဘူးလို့